ကျွန်တော်ဒီနေ့တော့အိမ်နာကုံတိုက်တစ်ခုဖြစ်တဲ့မိုင်းကိုတွားလဲမှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်ခဲ့ကြပါအောင်ခင်ဗျာဒီသမိုင်းကုံတိုက်မှာတစ်ခုမိုက်တာအထဲမှာလှေစီးလို့ရတယ်ဒီနိုင်ငံမှာဘယ်နေရာကြီးတစ်ပင်နေရလဲစိမ့်စိမ့်လန်းလန်းနဲ့မီးရထားလန်းနေရလဲကောင်းကင်ဘုံမှာစောက်ထားဆိုကြည်ရတော်တော်ကိုလှတယ်တိုက်အမြင့်ကြီးတွေကပေါ်တယ်လို့တစ်ပင်ကြီးတွေကလည်းဘေးနားတစ်ဖက်တစ်ချက်မှာစိမ့်စိမ့်လန်းလန်းနဲ့ဆိုကြည်ရတာအေးချမ်းတယ်လို့ခံစားရတယ်ကဲအခုအရှိမဆိုရင်ကျွန်တော်တွားမဲ့သမိုင်းကုံတိုက်ကိုရောက်ပါပြီသူတို့ရဲ့ကုံတိုက်ကစောက်ထားတော်တော်မိုက်တယ်ဘေးနားရေကန်ကြီးကိုမှသူတို့ရဲ့ကုံတိုက်အတွင်းထဲမှာချောင်းပုံစံအသေးလေးနဲ့စစ်ထားတာအထဲမှာလှေတွေလည်းစီးလို့ရတယ်ငါးတွေလည်းရှိတယ်ဆိုတော့ငါးတွေကိုလည်းအစာကျွေးလို့ရတယ်လှေတွေလည်းအပျော်ပတ်စီးလို့ရတယ်ဒီတူးမြောင်းရဲ့ဘေးမှာကျတော့မုံဆိုင်တွေအစုံရှိပါတယ်ဂျပန်စားတောက်ဆိုင်တို့ကိုရီးယားစားတောက်ဆိုင်တို့အဲ့လိုဆိုင်သေးလေးအများကြီးဖွင့်ထားတယ်အောက်မှာကလေးလေးတွေကငါးတွေကိုပါမုံနေကျွေးနေကြတယ်ဒီထဲမှာရွှေငါးတွေရောရှိတယ်ကုံတိုက်ထဲကရဟတ်အသေးစားလေးချစ်စရာကောင်းလို့ရိုက်လာခဲ့တယ်ဒီလျှောက်လန်းလေးပေါ်ကနေဆင်းသွားမယ်ဆိုဟိုဘက်မှာညဈေးလိုမျိုးဈေးဆိုင်လေးတွေရှိတယ်ဒီဘက်မှာလမ်းဒီမှာလမ်းဒီမှာတော်တော်ကိုလာတယ်သူတို့ဒီဇိုင်းထဲလိုက်ကူးတဲ့ရှောက်လေးရတော့တော်လာဒီလမ်းမပေါ်ကနေဆင်းပြီးအခုမြင်နေရတဲ့အဲ့ညဈေးရှိတဲ့ဘက်ကိုသွားမှာပါအခုမြင်နေရတဲ့မီးအောင်စုံနေနဲ့ဥမင်ကိုဖြတ်ပြီးတော့ကျွန်တော်ခုနပြတဲ့ညဈေးဘက်ကိုရောက်ပါပြီညဈေးဘက်ကိုသွားတဲ့ဗီဒီယိုကကျွန်တော်ရိုက်ခဲ့တယ်လို့ထင်ပေမဲ့မရိုက်ခဲ့မိပါဘူးအဲဒါကြောင့်ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဘိုင်ဘိုင်အခုရပိုင်းဒူရင်သီးတွေပေါ်နေတာဆိုအိမ်နာဒူရင်သီးရောင်းတဲ့ဆိုင်လေးမှာဒူရင်သီးသွားဝယ်စားပါမယ်သူတို့စီမှာဒူရင်သီးတွေကတော့အမျိုးစုံရောင်းပါတယ်ဒါပေမဲ့သူတို့ရဲ့နာမည်တွေကတော့ကျွန်တော်လည်းမသိပါဘူးကောင်းမဲ့ထင်တဲ့ဟာပဲယူပြီးတော့ဝယ်ခဲ့ပါတယ်ဒူရင်သီးနဲ့တွဲစားဖို့အတွက်မင်းခွက်သီးလည်းအနှဲငယ်ဝယ်ခဲ့ပါတယ်ဒီမှာဒူရင်သီးဝယ်တယ်ဆိုရင်တစ်ခါလဲခွဲခိုင်းလို့ရပါတယ်ပြီးတော့မကောင်းဘူးဆိုရင်လည်းသူတို့ကပြန်လဲပေးပါတယ်ကျွန်တော်ဝယ်ခဲ့တဲ့ဒူရင်သီးကအဝါမျိုးနဲ့အဖြူမျိုးနဲ့နှစ်မျိုးပါခဲ့ပါတယ်ဒူရင်သီးလေးစားကြပါဦးခင်ဗျာဒူရင်သီးကကျွန်တော်ကြိုက်တဲ့အစားအစာတွေမှာပါတော့တထိုင်နဲ့တဘူးလုံးကိုအောင်စားပြလိုက်ပါတယ်ဒါပေမဲ့ဒူရင်သီးရဲ့အပူတက်တော့ကျွန်တော်အဲ့ဒါစားပြီးတော့နောက်ရက်ကျတော့ပါဇက်မှာအပူနာရီပေါက်ပြီးတော့အစားတော့ကောင်းကောင်းမစားနိုင်ပါဘူးဒူရင်သီးစားပြီးပြီဆိုတော့ခုနဝယ်ခဲ့တဲ့မင်းကွက်သီးလေးလည်းစားပါမယ်ခင်ဗျာကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဘိုင်ဘိုင်